You're alone here to my day. Cheated with you in your midday. So you're tailors in nigga valley. Nigga, get good at take a valley. Nigga, my little yo. Get in there, mommy. Go so no tore to nuce. ရှင်ပြန်မှုတွေကိုတော့အားလုံးသဘောကျမယ်ထင်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့နီးပြကိုကြောက်ပါကတော့ဘယ်သူကိုလိုက်ဖြိုးကိုခေါ်ဆောင်သွားမလဲဆိုတော့ကိုဝေခွင့်မရဖြစ်နေမှာထင်ပါတယ်အခုတော့စဉ်းစားနေတာပါပြီအဲ့တော့ကိုကြောက်ပါစဉ်းစားနေတဲ့အချိန်မှာပဲကျွန်တော်တို့ဒီဘက်ကရှိတဲ့နီးပြတုံးရဲ့အမြင်လေးတွေကိုမေးကြည့်ချင်ပါတယ်ပထမဆုံးကိုရရန်ချမ်းရဲ့အခုဘယ်တယ်ဘောအမြင်လေးသ
့ကိုခံစားရတယ်။ကျန်တာကတော့နှစ်ယောက်လုံးအပေးယူမျှနေအောင်ဆိုသွားတယ်။မာလီနီနီရဲ့အမြင်လည်းသိကြပါတယ်။ဒီချင်းလေးကနီဂရိုင်းဆိုခဲ့တဲ့အခါကျတော့ဒီထဲမှာရှိတဲ့အခက်အခဲတွေကိုတော်တော်များအောင်နားလည်ပါတယ်။ချင်းရဲ့စာသားကချက်ချက်ကြမိသွားတတ်တယ်။ဒါတော့နှစ်သဘောပေါက်ပါတယ်။ဒီတချင်းထဲမှာနှစ်ယောက်စလုံးက totally ရှိနေရတော့မဟုတ်ဘူး။တချင်းကမီလီယံနေကြားမှာသူကစစ်ဖြစ်နေတဲ့ကြားမှာဆိုရတဲ့အရာပါပေးဆွမ်းရတာပေါ့နော်ဆိုတော့မက်ကဲကဲကဒီတခြင်းရဲ့ leading mind ကိုပို့ပြီးတော့ရရလို့နေထင်တယ်။များသောအားဖြင့် mostly မက်ကဲကဲဦးဆောင်ပြီးဆိုရတယ်။မြက်က harmony တော့ shout supportive baby line နေပေါ့နော်။နောက်ပိုင်းမှာမှနှစ်ယောက်စလုံးကဟိုဒီ million ကြားတဲ့ဝင်လာလို့နေထင်တယ်။ဆက်ဆက်ချင်းကတော့တခြားနေရာနေပြီးစစ်ဖြစ်တဲ့နေရာလှမ်းဆိုဆိုပြနေတယ်လို့ပဲအဲ့လိုခံစားရတယ်။နှစ်ယောက်စုံရှိမနေဘူးစစ်ထဲမှာရှိမနေဘူးဖြစ်နေတယ်။အဲ့လိုမျိုးပေါ့နော်။အရင်တနာဆက်ကောင်းတဲ့ clay တွေနဲ့တနာဆက်ကောင်းတဲ့ဟိုစစ်ထဲကပြည်သူတွေကိုဟိုပြောရတဲ့ချင်းဖြစ်တဲ့အတွက်ဒီခန်းသားချက်ကတိတ်ကိုအရေးကြီးပါပါเนาะအဲ့ဒါလေးကတိတ်မတွေ့ရအောင်နီးတွက်ကတော့ pick မလုပ်ချင်းကိုချတော့ဒီပတ်လုပ်ပေးကြပါ
ကျွန်တော်ရဲ့ဒီကတူကြီးတဲ့ကိုလင်းလေးရဲ့ကိုရှင်မဲ့သွားတဲ့ဘယ်လိုအမြင်လေးလေးသိချင်ပါသေးတယ်ဗျ။ကျွန်တော်တို့အများကြီးပြောတော့ပါဘူး။ကဲကဲ။ဒီစစ်တမား။ကဲဒီတော့ကျွန်တော်ရဲ့ရွေးချယ်မှုတကယ်ကိုပြီးလို့ရတော့မယ့်ကိုကြားပေါက်ဆုံးဖြတ်ချက်ချလို့ပြီးသွားပြီထင်ပါတယ်။ကဲကဲရောအင်းမြတ်ကဖြူမဲဝမ်းစံနေပါ။ရှင်းကမလို့လား။ဟုတ်ပါတယ်။ရင်းချင်းရေးတွေ့စား။ နောက်တော့ဆိုတော့အရင်ဆုံးနှစ်ယောက်လုံးအရင်စုကြတယ်မူတယ်ဘယ်လိုဖြစ်သွားလဲပေါ်ဖော်မန့်ကအန်တာတိန်နင်းမဖြစ်ဘူးဒါနှစ်ယောက်လုံးကျွန်တော်ကိုယ်ကဘယ်လိုဖြစ်လဲဆိုတော့တချင်းကြီးရလဲအရင်ဟဲဗီဖြစ်တာကြောင့်လဲပါတယ်နှစ်ယောက်လုံးအတွက်သူတို့ပြောမှာပြီနေပြီပြီးတော့ခုနလိုစာသားတွေအများကြီးဆိုတော့နှစ်ယောက်လုံးပြည့်ချက်တွေလည်းရှိတယ်နှစ်ယောက်လုံးအရင်ကောင်းတဲ့အချက်တွေလည်းရှိတယ်က
ကိုလူတွေကြည့်ပဲဆိုတော့ကျွန်တော်အားတော့မနာတော့နော်ကျွန်တော်ပြောရသလိုပဲနှစ်ယောက်လုံးအကုန်လုံးဟိုအကုန် equally အဆင်ပြေတယ်ထင်ပြီးတော့ကျွန်တော်ခေါ်လိုက်တယ်အခု I have to pick one မြင်မြတ် ဟုတ်ကံဒီကနေ့ချက်တန်ဝဲဖြစ်နေတဲ့အတွက်ကြောင့်မလို့နှစ်ဦးတကတူဦးပဲရွေးချယ်ရတာပါဒါကလို့တော့နှစ်ဦးသလုံးကရွေးချယ်ခွင့်ရှိမှာဆိုလို့ရှိရင်တော့ရွေးချယ်သွားမှာကျင်းတည်ပါတယ်အဲ့တော့အခုချိန်မှာကျွန်တော်တို့ဗျာပြိုင်ပွဲပေါ်ကိုရှင်ပြန်ရတဲ့အတွေ့အကြုံတွေနဲ့နီးပြားတွေနဲ့ဖြတ်သန်းခဲ့တဲ့အမှတ်တရတွေရင်းနှီးခံစားချက်တွေပြောကျင်သေးလဲဗျဘာဖြစ်ဖြစ်ပေါ့နော
က်လက်ရှင်းပြအောင်ပါပါလို့ကျေးဇူးတင်ပါတယ်ဗျာအများကြီးမလိုပါဘူးနည်းနည်းပဲလိုတာဆက်ပြီးကြစမ်းနော်ကေကေလို့ခေါ်ပါလေဗျာ